Myanmar Bima Federal Ye Democracy Ye Luque Yine Diam Yadamu Dwa Dai Bue Winnie Jagundo B to be the Bonokam Ya Genom Yutai Dima Genodine Natal Nasan Nakune Mashla Nayani Hasu Ye Myanmar Bigo Among kit, jog kit, Matiasi Anashe, Sanit, General Tutuine, Niwe, Anna Dangera, Nebon Chopsi, Pigo, anybody, no? So on Niwe, Anni Salida, Se Anashe, Sassati, Yama Bijia, the Pepe, Boye, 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 the Sola Gate, no? Now Anashe, the Biangdori. Tellare Anashinanga, the poet of the Pubu Suri. Udine, no, male I knew. No, be do go sit you and people touch you zani, eh? So, Dago le be do rega, Generori, Dulan, Takai. So, Generoni ma be do rega. Dudia Lule, Dike Buegi, if shit. General, can you be run? Say Anashin's name, Yamabima, and Yipshapu. General Josani. Dine, now Tishare, Nubiashini, the two Lumia da Jared, General Wandare, Dibogore, Besamu, Nina Kamu Dragule, Generali, the Gegu, Madate Ama Pibare. The Chinema Bay, Sequerega, now General, the Nubiashini, look at the Dengu, I am Luebido. To the big young Gumbo, no? Yobia Jari, Yobia Jarigu, Lila Mido. Pansy boo, no pansy need a surret the denny. No, main dog, pongue boo, lonely day surret, the denny let tell about it. Dadamlu, Janaru de Pagale, Janot the dee tabido, Yangoma shire, Yobia Beljari, Yamabi and Nama shire, Yobia Beljari, eh? Long Joe, eh? Shinda in it, a batany, eh? Janaru, why won't me do? The dee tabido, Kuni Sansha Bibu, let you not in Yagani Bido, Tempia Tecto knows what you are. So, Timmy Malula, a type where Jiga, Pidure Nango Naimap Sime. No? So, Dolain Naimuga, General Diga, no? General Pidure Nango Naimap Sime, Pidure Naimu, a chicken and jazunga. General Uza, where Zidi Bobia, no? Thoro Gonza Mugambo Lure, Pidure let her away, Yamia Babu Lure. So, Dari Bomba Babido, Moody Nira Uton or Dria. Dria Kajaro, General, a Pidure Mania Pawe Bonnet, and a Jojo, a Shay Hune Babosura. Uza, where is it? The Gabo Pipia Dadane, General Gonza Moody, Pena Bu Lure, Dago Legend of Mimon Pubido, Tempia Chamber, Daga Diet Choja, no? So, you grain Yepsia Kajaro, Yama Bia, Yama Bidurega. So, nations yard kuja, no? Yadore kajaro. Ukraine nanganga, gonza mune. Yama ye gonza mu. Nation mi biola jaro. Not da drua. Nilazia shibisu le biola jaris kajaro. Dale the bawa jar. Padalezo, go dami go lumu. Go nanga droga, a gonzo chichena, woo. No? So, rekajaro, daneba da biro, through biola sula jara ishibo. No? So, rekajaro. Ukraine, Yemajaro, Nangaraga, Chachenguni beer. No, Dago Mielare. So, Rom, Yama Bidure, I hope you Ukraine Jar of Baby Do. Narojaro Balumiara, Lesu Bido, Megon Tola Jarbo. No, Dale the Power Jabba, Ludwig Jabba, Luranga Sinsambabe. No, go dive in there, shame you, Sinsala Jar. So, Diniama, the Amir Chuale Biorabo. A Ukraine Zuraga, who Piba Juju Semalu. Piomezo, no, Daga. Piba, Juju, Sipi, Pidue, Pipi, no? Daga, Yamari lessons at the Dabe, no? So, a diga ga, Generoga, a chine diema. Balo a chine myogu, Balo a gonzo, donkey, a malesure, ha? Dago Generoa, Mudibio, Senzama, Pippar, no? So, Dago Generu, Dimjajer. Hobby, no? Yamari, Mabel Tola, Daga. And you, Gia, Usa Mune, Ukraine, Usa Mugu, Dura, Nashimi, Gila.
So Ukraine ga tu ye khang sa mu bo no biba ju jo mi phi phi pi twi ye pyatana phi phi di niya ma adika ye ji da ga khang sa mu ko tu ro ga ji la ma phet de nai shin mi ji la ja de ji la ja ga de kha ja ro Ukraine ye khang sa mu ja ja ro pyat da de a chain ne de pyin ni lut de no a ra ko tu ro ga myin ya de naw ra ja ro a khwin ye ko a mi ya chauk ga a so ri ya ni bi ro a kaung ko ya au sha bi lut de u ma so tha ba ro bya အခုလို့သူတို့ရုရှားနဲ့စစ်တိုက်နေတလန်နဲ့ယူကရိန်းကနေတိုးအဖွဲ့တွေဝင်မဲဆိုပြီးတော့ကြိုးစားတာတွေ့ရတယ်။ဒါဒီအစိုးရရအကောင့်ကိုသူတို့လုပ်ဖို့ကြိုးစားတယ်။တခါတရုတ်နိုင်ငံကြီးဝန်ကြီးရှိကိုယူကရိန်းနိုင်ငံကြီးဝန်ကြီးကဖုံးဆက်တယ်။ရုရှားနဲ့ကိစ္စနော်မင်းတို့ခင်ဗျားတို့တရုတ်တွေဝန်ကူညီပေးပါဆိုပြီးတော့လှမ်းပြီးတော့တရုတ်ကိုပါလမ်းချုပ်လိုက်ချုပ်လိုက်တယ်ဆိုတော့တရုတ်ကရုရှားဘက်ကနေပြီးတော့ပေါ်ပေါ်တည်တည်ပြောင်ကြကြဝင်ကူညီလို့မရတော့တဲ့အပြင်နော်တို့တွေလက်ဆောင်ရတယ်နောက်တစ်ခါကျတော့ယူကရိန်းကလှမ်းပြီးတော့နိုင်ငံရေးအရစမတ်ကြကြလှမ်းပြီးတော့ချုပ်လာလို့တို့ခံလိုက်ရတယ်ဒါဒီယူကရိန်းရဲ့နော်တို့အစိုးရအဖွဲ့ရဲ့ခေါင်းဆောင်မှုအခြေချင်းတွေကိုပြသနေခြင်းဖြစ်တယ်လို့ကျွန်တော်အနေနဲ့တင်ပြကြတယ်ဆိုတော့အဓိကကဗျာတော်လိုင်းတည့်ရဖြစ်ဖြစ်လွတ်လပ်ရေးတိုက်ပွဲဖြစ်ဖြစ်ပြည်ပကျူးကျော်စစ်ဖြစ်ဖြစ်အရာရာကကျွန်တော်တို့ကအချိန်နဲ့တပြေးညီကျွန်တော်တို့လုံနိုင်မှုလို့ရယ်เนาะအဲ့ဒါအသက်အရေးကြီးတယ်။ဘာကြောင့်လဲဆိုတော့ကျွန်တော်တို့ကကမ္ဘာနိုင်ငံခေါင်းဆောင်တွေဖြစ်ဖြစ်မြန်မာပြည်သူတွေဖြစ်ဖြစ်နိုင်ငံတကာကပြည်သူတွေဖြစ်ဖြစ်အားလုံးဆိုတာကသွေးပူနေတဲ့အချိန်မှာအဲ့စိတ်ခံစားမှုအဲ့ဒါကိုအမိအယယူကရိန်းအစိုးရကချုပ်ကင်ပြီးတော့စ조사ပြီးတော့အဲ့ဒီဘက်မှာအသုံးပြုပြီးတော့လုတ်သွားတယ်ဆိုတဲ့အခါကိုကျွန်တော်တို့မြင်ရတယ်။ဆိုတော့အဓိကကလူဆိုတာကစိတ်နဲ့ရှင်သန်နေကြတာလေเนาะအဲ့စိတ်မှာအဲ့ emotion ဆိုတာပါတယ်စိတ်ခံစားချက်ဆိုတာပါတယ်ဆိုတော့အချိန်ကအဲ့ဒါကြောင့်အရေးကြီးတယ်ဆိုတာကျွန်တော်တို့အများတန်းတင်ပြနေခြင်းဖြစ်ပါတယ်เนาะဆိုတော့ကြာလို့ရှိရင်ဘာဖြစ်မလဲကမ္ဘာပြည်သူတွေသွေးအေးသွားမှာယူကရိန်းကသိတယ်တခါကမ္ဘာခေါင်းဆောင်တွေသွေးအေးသွားမှာသူတို့သိတယ်သူ့ပြည်သူတွေသွေးအေးသွားမှာသူတို့သိတယ်ဆိုတော့ဘာဖြစ်လဲဆိုတော့အဲ့ဒီစိတ်ခံစားမှုเนาะအဲ့စိတ်ခံစားမှုပုံပါလူတွေရဲ့စိတ်ခံစားမှုအမိရအပေါင်းချပြီးတော့ယူကရိန်းနိုင်ငံကိုပြပကျူးကျော်စေဖြစ်လာတဲ့ဟာကိုကျွန်တော်တို့ပြန်လဲတွန်းလှန်စစ်ပြန်လဲစ조사နိုင်တဲ့ယူကရိန်းနိုင်ငံအစိုးရရဲ့ခေါင်းဆောင်မှုကိုကျွန်တော်တို့ကချီးကျူးရမှာဖြစ်တယ်လိလအတူယူရမှာဖြစ်တယ်ဆိုတာကျွန်တော်အနေနဲ့တင်ပြကြတယ်ဆိုတော့ဟုတ်ပြီသူကဘယ်လိုပြောသလဲသူကအချိန်နဲ့တပြေးညီပြောတာအမေရိကန်ကသူ့ကိုခေလုံခွင့်ပေးတယ်ငါလိုချင်တာခေလုံခွင့်မဟုတ်ဘူးငါလိုချင်တာလက်နက်ခဲရမီးကြောက်ဆိုပြီးတော့ပြောတယ်ဒီနေရာမှာသူ့ရဲ့ပြတ်သားတဲ့ခေါင်းဆောင်မှုကိုကျွန်တော်တွေ့ရတယ်။ဒါပြင်ယူကရိန်းစစ်သားတွေနဲ့ပြည်သူတွေနဲ့အတူတူမြေပြင်မှာလက်တွေ့တိုက်ပွဲဝင်ကြတဲ့ခေါင်းဆောင်မှုကိုကျွန်တော်တို့တွေ့ရတယ်။ဒါဒီမှန်ကန်ကောင်းမွန်သောခေါင်းဆောင်မှုဆိုတာကျွန်တော်တို့တွေ့ရတယ်။နော်။နောက်တစ်ခါကျတော့ရုရှားကစပြီးတော့ကျူးကျော်တဲ့အချိန်မှာနော်နေတိုးတို့အမေရိကန်တို့ကအီလေလေလုံနေကြသည်။နော်အီလေလေလုံနေတယ်အဲ့ဒီအချိန်မှာသူကကဘာကိုမီဒီယာနဲ့ပြောတယ်။ငါတို့ယူကရိန်းပြည်သူတွေဟာဘဒူကမိတ်ဆွေစစ်လေ။ဘဒူကဗဇက်ကပြောတယ်။ဗဇက်ပဲပါတဲ့မိတ်ဆွေတုလဲဆိုတာငါတို့သိရတော့မေးဆိုပြီးတော့ဒီလိုပဲပေါ်တင် challenge လုပ်ပြီးတော့ပြောတယ်။တခါသူဆက်ပြီးတော့ဗာဆက်ပြောတယ်ကြည့်ကြည့်လိုက်။နော်။နေတော့ငါ့ကိုအသက်ရှင်လျက်မြင်ရတာဒီအချိန်နောက်ဆုံးဖြစ်ရင်ဖြစ်မေး။ကဘာဒီလိုပဲဒက်စိန်ခေါ်ပြီးပြောပလိုက်ဆိုတော့ဒါသည်ယူကရိန်းသမရကိုယူကရိန်းခေါင်းဆောင်တွေရောသူတို့ရဲ့ပြတ်သားကောင်းမွန်တဲ့ခေါင်းဆောင်မှုဖြစ်တယ်ဆိုတာကိုတွေ့ရတယ်ဒီလိုခေါင်းဆောင်မှုမျိုးကိုတွေ့လာတဲ့အခါကျတော့မြန်မာပြည်သူတွေကလည်းဓာမေးလာမှာပဲဒါသဘာဝကြတခါယူကရိန်းကိုအဲ့ဒီခေါင်းဆောင်မှုကအဲ့လိုမျိုးပြတ်ပြတ်သားသားလုပ်တဲ့အခါကျတော့ယူကရိန်းကိုအမေရိကန်ကလည်းချက်ချင်းလက်နက်တွေထောက်ပံ့နေတိုးကလည်းကူညီဖို့လုပ်ဂျာမနီကလည်းကူညီနိုင်ငံဘောင်းဆောင်ကကူညီတဲ့အခါကျတော့မြန်မာပြည်သူတွေကငါတို့ကြတော့ဘာလို့မရသလဲဆိုတဲ့မေးခွန်းမေးလာကြတယ်ဒီနေရာမှာကျွန်တော်ရှင်းမကလေးကတင်ပြခဲ့ပြီပြည်ပကျူးကျော်စစ်ဖြစ်ဖြစ်ပြည်တွင်းမှာဖြစ်တဲ့ပြဿနာဖြစ်ဖြစ်အချင်းတွေတည့်ရမှာဘလို့အကောင်းဆုံးတုံ့ပြန်မလဲဘလို့အကောင်းဆုံးဥဆောင်မလဲဆိုတာဒီအဓိကကြတယ်ဆိုတာကိုကျွန်တော်အနေနဲ့တင်ပြကြတယ်ဟုတ်ပြီကျွန်တော်တို့ဒီလိုစဉ်းစားကြည့်အောင်เนาะတရားမြတ်တွေများတတ်တာလीဖြစ်သွားအောင်လို့
အကယ်၍ဆိုတော့အင်္ဂလိပ်လိုဆိုလို့ရှိရင်တော့ if ပေါ့ဗျာအကယ်၍နော်အကယ်၍ NUG သာယူကရိန်းကိုအုပ်ချုပ်နေတဲ့အစိုးရဖွင့်ဖြစ်မယ်ဆိုရင်ဘယ်လိုဖြစ်လာမယ်ထင်လဲဒါကျွန်တော်တို့ကဒီလိုပဲလေလိုက်စဉ်းစားကြည့်တာပေါ့ဆိုတော့အခုယူကရိန်းရတဲ့အောင်မြင်မှုမျိုးရမှာလားစဉ်းစားကြည့်ရလားမရလားကျွန်တော်မသိဘူးဒါပေမဲ့စဉ်းစားကြည့်ဘာကြောင့်လဲဆိုတော့ဟုတ်ပြီကျွန်တော်တို့ဒီကနေပြီးတော့ယူကရိန်းရဲ့ခေါင်းဆောင်မှုတွေပြောတဲ့အခါကျတော့မတူဘူးတိုင်းပြည်ချင်းမတူဘူးเนาะဟိုကပြည်ပကျူးကျော်စစ်တရားပြည်တွင်းဒီလိုမျိုးပြောလာတဲ့အခါကျတော့ကျွန်တော်တို့အဲ့ဒါဆိုလို့ရှိရင်စဉ်းစားကြည့်အောင်အကယ်၍သာဆိုရင်အဲ့ဒီအကယ်၍ဆိုတဲ့ဟာနဲ့ကျွန်တော်တို့စဉ်းစားကြည့်အောင်เนาะတကယ်လို့ယူကရိန်းကိုလက်ရှိအာဏာရနေတာဒီလက်ရှိ NUG ကခေါင်းဆောင်မှုတွေဖြစ်မယ်ဆိုရင်လက်ရှိယူကရိန်းကလက်ရှိတွန်းလှန်နေတဲ့ပုံစံမျိုးလုံနိုင်မယ်လို့ထင်သလားဒီတော့ပိုပြီးကောင်းအောင်လုပ်နိုင်မလားတို့တော့လောက်မလုပ်နိုင်ဘူးလားပြည်သူတွေအခုစဉ်းစားကြည့်ပါဒါပြည်သူကသူ့ဘက်သူအဆုံးဖြတ်ပေးမယ်နော်တို့တော့သူ့ဘက်သူအဆုံးဖြတ်ပေးမယ်စဉ်းစားကြည့်ပြည်သူတွေဘလို့ထင်တယ်လဲအဲ့ဒါဆိုလို့ရှိရင်ခုနကပြောတဲ့အခြေအနေချင်းမတူဘူးလို့ဘာတို့ညာတို့နည်းနည်းလေးကျွန်တော်တို့တရားမြတ်မြတ်တတ်တာဖြစ်သွားမယ်နော်နောက်အကယ်၍အင်္ဂလိပ်လိုဆိုရင်တော့ if ပေါ့ဗျာမြမပီကိုအခုဥဆောင်နေတဲ့အဖွဲ့အစည်းဒီအခုဟိုမှာပြပကျူးကျော်စစ်ကိုတွန်းလှန်နေတဲ့ယူကရိန်းအစိုးရအဖွဲ့ကသာဥဆောင်မယ်ဆိုရင်ဘလို့ဖြစ်မယ်ထင်ပါသလဲစဉ်းစားကြည့်ပါအကယ်၍ပေါ့နော်ကျွန်တော်တို့ saturation လို့ခေါ်တာပေါ့ဗျာကျွန်တော်တို့စဉ်းစားကြည့်တာဒါတွေကကျွန်တော်တို့ brainstorming နေပါသိကောင်းပါလေစဉ်းစားကြည့်ပါအကယ်၍သာမြမအရေးကိုဥဆောင်နေတာသည်ယူကရိန်းသမရအဖွဲ့လူဟာမျိုးသားဖြစ်မယ်ဆိုရင်ဘလို့ဖြစ်မယ်ထင်ပါသလဲပိုကောင်းမယ်ထင်သလားပိုဆိုးသွားမလားဒါကစဉ်းစားကြည့်ပါဒီပေါ်မှာမူတည်ပြီးတော့ပြည်သူတွေကအားလုံးပါဝင်ပတ်သက်နေတဲ့သူတွေအားလုံးကကျွန်တော်တို့နှိုင်းရှင်ပြီးတော့စဉ်းစားကြတာဖြစ်ပါတယ်ထပ်ပြီးတော့ကြက်ထားပါတော့ယူကရိန်းဆိုတာသိပြီးဝေးတယ်ထွင်ရင်ကျွန်တော်တို့မြမအရေးနဲ့ပဲစဉ်းစားအောင်အကယ်၍ if မြမပြည်လွတ်လပ်ရေးဂျိုးပန်းမှုကာလမှာတခင်အောင်ဆန်းတို့သာမပေါ်လာခဲ့ရင်ဘလို့ဖြစ်မယ်ထင်ပါသလဲမြမပြည်အဲ့ဒါဆိုလို့ရှိရင်တခင်အောင်ဆန်းတို့ပေါ်ပေါ်မပေါ်ပေါ်လွတ်လပ်ရေးရမှာပဲလားလွတ်လပ်ရေးမရဘူးလားစဉ်းစားကြည့်ပါပြည်သူတွေဘလို့ထင်လဲစဉ်းစားကြည့်ပါ။เนาะစဉ်းစားကြည့်ပါ။အခုစဉ်းစားကြည့်ပါ။เนาะစဉ်းစားကြည့်ပါ။ဟုတ်ပြီဗျာ။တရားမြတ်မြတ်တတလေးဖြစ်သွားအောင်။เนาะအကယ်၍ကျွန်တော်တို့မြန်မာပြည်လွတ်လပ်ရေးဂျိုးပန်းမှုကာလမှာတခင်အောင်ဆန်းဆိုတာမရှိခဲ့ဘူး။စဉ်းစားเนาะစဉ်းစားเนาะတခင်အောင်ဆန်းဆိုတာမရှိခဲ့ဘူး။မပေါ်လာခဲ့ပဲနဲ့အဲ့ဒီအချိန်မှာNUG ကလွတ်လပ်ရေးရအောင်ကြိုးစားခဲ့တယ်ဆိုရင်ရောလွတ်လပ်ရေးတိုက်ပွဲကြီးကိုပထမလွတ်လပ်ရေးတိုက်ပွဲကြီးကို NUG ကဦးဆောင်ခဲ့တယ်ဆိုရင်ရောမြန်မာပြည်လွတ်လပ်ရေးကိုအမြန်ရမှာလားလွတ်လပ်ရေးမရတော့ဘူးလားဒါမှမဟုတ်ရှင်ပိုကြမှာလားဘလို့ထင်လဲဆိုတော့ကျွန်တော်တို့ဒီအခုလောလောဆယ်ဖြစ်နေတာကကျွန်တော်တို့တင်ပြချင်တာကမြန်မာပြည်လွတ်လပ်ရေးရဖို့ကအဓိကအရေးတော်ပုံကြီးအောင်မြင်ဖို့ကအဓိကအဲ့တော့ကျွန်တော်တို့ပြည်သူတွေအရောက်ချင်းစီတိုင်းကကျွန်တော်တို့တင်ပြကြတယ်ပြောဆိုကြတယ်ဆိုလို့ရှင်မြန်မာပြည်เนาะပြည်သူတွေလွတ်လပ်ရေးရဖို့စစ်ကြောအောက်ကလွတ်မြောက်ဖို့မြန်မာပြည်မှာစစ်အာဏာရှင်စနစ်အမြင့်ဖြတ်ဖို့ဒီပေါ်မှာကျွန်တော်တို့အဲ့ဒီမူပေါ်မှာပဲမူတည်ပြီးတော့ကျွန်တော်တို့စဉ်းစားဆွေးနွေးပြောဆိုကြပါတယ်ကျွန်တော်တို့အနေနဲ့ဘယ်ဖွဲ့စည်းဘယ်ပုဂ္ဂိုလ်ဘာကောမှကျွန်တော်တို့အစွဲမရှိဘူးမြန်မာပြည်အကောင်းဆုံးလွတ်လပ်ရအောင်လုပ်နိုင်မယ်မြည်သည့်အဖွဲ့အစည်းမြည်သည့်လူပုဂ္ဂိုလ်ကိုမဆိုးကျွန်တော်တို့ကထောက်ခံမှုအစဉ်သင့်မယ်အဲ့တော့ကျွန်တော်တင်ပြချင်တယ်ကျွန်တော်တို့တရားသဘောနဲ့ကြည့်အောင်နော်တ
တရားသဘောနဲ့ကြည့်ရအောင်တရားသဘောမှာစိတ်ပညာသဘောမှာငါမရှိလို့မဖြစ်ဘူးဆိုတဲ့အယူအဆပါပါတယ်โอเคအဲ့တော့ဘယ်နေရာမှာမဆိုကျွန်တော်တို့ကစဉ်းစားမယ်ဆိုလို့ရှိရင်စဉ်းစားမယ်ဆိုရင်เนาะဘယ်ဘက်မရှိလို့မရှိဘူးဘယ်လူပုဂ္ဂိုလ်မရှိလို့မဖြစ်ဘူးဆိုတာထက်ကျွန်တော်တို့အစွဲတွေကင်းကင်း ਨੇ เนาะကျွန်တော်တို့ဒီအရေးတော်ပုံကြီးကိုအဓိကအောင်မြင်အောင်ဘယ်အဖွဲ့အစည်းဘယ်လူပုဂ္ဂိုလ်တွေကလုံနိုင်တယ်လဲဆိုတဲ့ငူပေါင်းပေါ်မှာကျွန်တော်တို့ကအဓိကထားစဉ်းစားရမှာပါเนาะကျွန်တော်တို့အဓိကထားစဉ်းစားရမှာပါဆိုတော့အဖွဲ့အစည်းတွေအဖွဲ့အစည်းတွေအဖွဲ့အစည်းတွေဆိုတာကကျွန်တော်လွတ်လပ်ရေးကြိုးပမ်းမှုကာလမှာဗျာဖတ်စာပတ်လာဆိုတာပေါ်လာတယ်ပြီးလို့ရှိရင် तू ကတော့တခန်းသူရပ်သွားတယ်နောက်တစ်ခါကျတော့စစ်အာဏာရှင်စနစ်နေဝင်းတို့ဒေါ်လာရေးကောင်စီကနေပြီးတော့တကမဆလာဆိုတာပါလာတယ်တမိုင်းမှာဖျောက်ပလိုက်တယ်နော်ပြည်သူကတွန်းလှန်ပလိုက်တယ်နဝတနာအဘဆစ်အာဏာသိမ်းတဲ့ကောင်တွေပေါ်လာတယ်ပြည်သူကလက်မခံဘူးဆိုတော့ဆိုလိုချင်တာကအဖွဲ့အစည်းတွေလူပုဂ္ဂိုလ်တွေကပြောင်းရင်ပြောင်းသွားမယ်တိုင်းပြည်ကတော့လူမျိုးတွေကတော့ဆက်ရှိနေမှာဖြစ်တဲ့အတွက်အဓိ
အဓိကအခြေခံထားပြီးတော့နိုင်ငံသားတွေကိုအခြေခံထားပြီးတော့စဉ်းစားပြီးတော့ကြံတဲ့အဖွဲ့အစည်းလူပုဂ္ဂိုလ်တွေသည် variable ပြောင်းလဲလို့ရတဲ့အရာတွေသာဖြစ်တယ်ဆိုတဲ့မူပေါ်မှာကျွန်တော်တို့စဉ်းစားလို့ရှိရင်အရာရာဟာကျွန်တော်တို့ရှင်းရှင်းလင်းလင်းချင်းကတ်တဲ့နေရာမှာနော်ရီမန်းချက်တွေချင်းကတ်တဲ့နေရာမှာစိန်ခေါ်မှုတွေကိုကြော်လွားတဲ့နေရာမှာရှင်းရှင်းလင်းလင်းဖြစ်သွားပါလိမ့်မယ်နော်ဆိုတော့ကျွန်တော်ခုနကရှေ့ရစကားကိုပြန်ဆက်ရလို့ရှိရင်ခေါင်းဆောင်မှုနဲ့ပြည်သူပါဝင်မှုကဓာတ်ရိုက်အချိုးကျတယ်နော်ပြည်သူပါဝင်ဖို့နဲ့လွတ်လပ်ရေးရဖို့ကလည်းဓာတ်ရိုက်အချိုးကျတယ်နော်လက်နက်ရဖို့နဲ့ပြည်သူအောင်ပွဲနဲ့ကလည်းဓာတ်ရိုက်အချိုးကျတယ်ဆိုတော့လက်နက်ရအောင်လုပ်ပေးနိုင်စွမ်းနဲ့ energy ရဲ့ခေါင်းဆောင်မှုနဲ့ကလည်းဓာတ်ရိုက်အချိုးကျတယ်ဆိုတော့ဒီပေါ်မှာမူတည်ပြီးတော့ပြည်သူတွေအနေနဲ့မေးခွန်းထုတ်လာကြခြင်းဖြစ်တယ်ဆိုတာကိုကျွန်တော်အနေနဲ့တင်ပြကြတယ်ဆိုတော့ကျွန်တော်တို့မြန်မာပြည်ကိုဗျာကျွန်တော်တို့လူနာတယောက်အနေနဲ့မြင်ကြည့်ကြလိုက်အဲ့တော့ကျွန်တော်တို့ကလူနာတယောက်အနေနဲ့မြင်ကြည့်မယ်ဆိုအဲ့လူနာနေမကောင်းဖြစ်လို့ရှိရင်ဘယ်ဆရာဝန်နဲ့ကုမရမယ်ဆိုတာတဲ့ဒီလူနာကိုနေကောင်းအောင်ပြောက်ကင်းအောင်ကုသပေးနိုင်မှုကအရေးကြီးတယ်ဒီပေါ်မှာပဲကျွန်တော်တို့မူတည်ပြီးတော့စဉ်းစားမှာဖြစ်ပါတယ်ဆိုတော့ကျွန်တော်တို့ယူကရိန်းရဲ့ခေါင်းဆောင်မှုကိုကြည့်ယူကရိန်းရဲ့ခေါင်းဆောင်မှုကပြတ်တယ်မြန်တယ်လက်တွေ့ကိုဒိုင်းနဲ့လောက်တယ်ဆိုတော့ဒီယူကရိန်းရဲ့ခေါင်းဆောင်မှုကိစ္စတွေမဖြစ်လာခင်ကတည်းကပြီးခဲ့တဲ့နှစ်မှာလွန်ခဲ့တဲ့၄၅၆လကတည်းကຫນွေဥတော်လိုက်ရင်းနဲ့လူရည်လူသွေးဆိုပြီးတော့အဲ့ဒီမှာကျွန်တော်ခေါင်းဆောင်မှုအရေးချင်းအရေးသွေးတွေနဲ့ကောင်းဆောင်မှုတွေနဲ့ຫນွေဥတော်လိုက်ရင်းနဲ့ဘလို့ဓာတ်ရိုက်အချိုးကျပြီးတော့ဘလောက်အရေးပါတယ်လဲဆိုတာကိုကျွန်တော်နှစ်ရက်တိတိတင်ပြခဲ့ဘူးတယ်အဲ့မှာကောင်းဆောင်မှုဆိုတာကတာဝန်ယူမှုတာဝန်ခံမှုအချိန်နဲ့တပြေးညီလုံးမှုအသိအဖွဲစိတ်ချရှိမှုအချင်းချင်းအပြည့်အလန်းလေးစားမှုလှည့်မြန်စွာလေကူးစားဆက်သွယ်နိုင်မှုဓာတ်ရီပါဝင်နေဓာတ်ရီနဲ့ပတ်သက်ပြီးတော့ကျွန်တော်တင်ပြခဲ့ဘူးတယ်တကခေါင်းဆောင်မှုမှာအခုဆိုကြည့်လိုက်ယူကရိန်းသမ္မတကမြေပြင်မှာတွားပြီးတော့ပြည်သူတို့စစ်သားတွေနဲ့တိုက်ပွဲဝင်နေတဲ့အချိန်ကျွန်တော်တို့ဘာကိုတင်ပြခဲ့ဘူးလဲဆိုတော့ပြီးခဲ့တဲ့နှစ်မှာနော်ကျွန်တော်2000အဲ့လွန်ခဲ့တဲ့6လ8လမှာအစ္စရေးနိုင်ငံအာရအစ္စရေးစစ်ပွဲဖြစ်တဲ့အချိန်အဲ့ဒီအချိန်ကအစ္စရေးနိုင်ငံရဲ့ဝန်ကြီးချုပ်ဂိုင်ဒမီယာဆိုတာကအမျိုးသမီးစစ်ပွဲဖြစ်တဲ့အချိန်မှာဟိုးရှေ့ရန်စစ်မြေနာကိုအဲ့ဒီအချိန်ကကာကွယ်ရေးဝင်ကြီးအစ္စရေးနိုင်ငံရဲ့ကာကွယ်ရေးဝင်ကြီးမိုရှေဒိုင်ရန်မျက်စိတစ်ဖက်လန့်နေတိုက်ပွဲမှာမျက်စိကိုထိသွားလို့ရန်သူစနိုက်ပါထိလို့နော်ငရေမကန်းလို့ပဲအဲ့ဒါကြီးအုတ်ထားတယ်။သူနဲ့တူတူဂျစ်ကားတစ်စီးနဲ့ရှေရန်စစ်မြေနာတွေမှာတွားပြီးတော့သူ့ရဲ့စစ်သားတွေကိုတွားပြီးတော့ကာဝင်ကြီးတစ်ဖက်ဖက်နဲ့အားပေးနေခဲ့တယ်။ခေါင်းဆောင်မှုဆိုတာဓာတ်တွေလည်းပါတယ်။မြေပြင်ကိုလက်တွေ့သွားမယ်နော်မြေပြင်မှာလုံနေတဲ့လူတွေကိုအတိမတ်ပြုရမယ်နော်ကျွန်တော်တို့ပြဿနာတွေဖြစ်လာရင်ကြီးတာကငဲအောင်ကိုယ့်အချင်းချင်းရှင်းနေရမယ်အ
ဓာတ်ဒီကိုလေကျွန်တော်တို့တင်ပြခဲ့ဘူးတယ်ဆိုတော့အခုယူကရိန်းကတမရကလက်တွေ့လုပ်ပြတယ်ဆိုတော့ခုနကအစ္စရေးဦးဆောင်မှုနဲ့ကြည့်ကြည့်လိုက်အဲ့တော့ပြည်သူတွေကဘာဖြစ်လဲပိုအားတက်တာဗောပိုအားတက်တယ်လीတခါတကဘာလုံးကလူတွေကိုငါတို့ယူကရိန်းပြပကျူးကျော်စစ်စင်နွဲဖို့လို့အတွက်ကဘာပေါ်ကမြည်သူမစိုးငါတို့ရှိကိုလာပြီးတော့ကူညီတိုက်ပွဲဝင်လို့ရတယ်ဗီဇာမလိုဘူးချက်ချင်းဖိတ်ခေါ်တယ်အဲ့တော့ကျွန်တော်တို့မြန်မာပြည်မှာကောဒါမျိုးတွေကဲလာလာရင်ဘာလုပ်သင့်တယ်လဲမဖိတ်ခေါ်သင့်ဘူးလားဒါမို့ကဲလာလာလို့ရှိရင်ကျွန်တော်တို့ကညင်းပယ်ပြစ်မှာလားညင်းပယ်ခဲ့သလားဒါမျိုးတွေပေါ့ဗျာเนาะဆိုတော့အဲ့ဒါကကျွန်တော်တို့ကခေါင်းဆောင်မှုပဲဗျအဲ့တော့ကျွန်တော်အနေနဲ့တဦးချင်းကိုကျွန်တော်တို့မပြောလို့ဒီအဖွဲ့အစည်းလိုက်ဒါကိုစဉ်းစားဖို့လိုတယ်တကယ်လို့လူဝဲချက်တွေအားနည်းချက်တွေရှိမယ်ဆိုရင်ကျွန်တော်တို့တွေကကောင်းအောင်ပြုပြင်ဖို့လိုတယ်အဆုံးတစ်နေ့ကြတော့ကျွန်တော်တို့တွေအားလုံးကမြန်မာပြည်မှာစစ်အာဏာရှင်စနစ်အမြင့်ပြတ်ဖို့ပြည်သူအာဏာပြည်သူလက်ဝဲကိုပြန်ရောက်ဖို့ဒါအတွက်ကိုကျွန်တော်တို့တွေလောက်ကင်နေကြခြင်းဖြစ်တယ်ဆိုတော့ကိုကျွန်တော်တို့တင်ပြခြင်းတခါเนาะဖြစ်တယ်ဆိုတာနဲ့ချက်ချင်းပဲယော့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 ဆိုပြီးတော့တနက်တွေဘေးပလိုက်တနက်တွေဘေးပလိုက်เนาะရှိလို့ဘေးတာပေါ့ကျွန်တော်တို့တွေဒီဘက်မြမခေါင်းဆောင်မှုမှာကောဒီလိုမပေးသင့်ဘူးလားနော်မြမခေါင်းဆောင်မှုမှာရောမလုတ်သင့်ဘူးလားမရှိသေးလို့ဗျာအခုလောကမရှိသေးတဲ့ကိစ္စမှာတော့မ chain of command နေတဲ့နော်အဲ့ဆိုတဲ့ဟာတွေနဲ့ဟို Geneva Convention ဆိုတဲ့ဟာတွေနဲ့တပြားနေဖြစ်သွားမယ်ဆိုတဲ့ဟာတွေနဲ့ delay နေဆိုတော့အဲ့တော့ဘယ်နဲ့လုတ်မလဲဆိုတော့ဒါတွေကကျွန်တော်တို့တွေပြည်သူတွေကတင်ပြနေခြင်းဖြစ်တယ်နောက်တစ်ခုကျွန်တော်တင်ပြကျင်တာကဒါကျွန်တော်ခံမှန်းပြီးပြောရတာလीNG ရဲ့အတွင်းဟိုစူပါဥဆောင်မှုကိုကျွန်တော်မသိဘူးတော်တော် NG မှာအဓိကကာကွယ်ရေးဝန်ကြီးဌာနပေါ့ဒါပေမဲ့ကျွန်တော်အမြင်ကဒီကာကွယ်ရေးဝန်ကြီးဌာနမှာเนาะဥယျာဉ်မှာပေါ့ဗျာเนาะကျွန်တော်ထင်ပါတယ်ကျွန်တော်အဓိကမသိဘူးเนาะကျွန်တော်ထင်ပါတယ်သူကเนาะသူကသူတယောက်တည်းတော့စုံပြတ်လို့ရတဲ့အရာမဟုတ်ဘူးဗျကာကွယ်ရေးကိစ္စဆိုတာဘာလို့ဆိုတော့ NUG မှာကြီးကြီးမားမားလှုပ်เสียရဆိုလို့ဒါပဲရှိတာအဲ့တော့ကျွန်တော်ယုံကြည်ပါတယ်နောက်က NUCC တို့เนาะ NUG အစိုးရတစ်ဖွဲ့လုံးတို့သူတို့ပူးပေါင်းပြီးတော့စုံပြတ်တာတွေလောက်ကင်တာတွေဖြစ်မယ်ဗျအဲ့တော့နောက်ဆုံးတော့ကျွန်တော်ကဥယျာဉ်မုံကိုဘယ်လိုမြင်လဲဆိုတော့ကန်ဆိုးသူမောင်ရှင်လို့ပဲကျွန်တော်ကတော့မြင်နေဗျဘာကြောင့်လဲဆိုတော့ဒီလောက်ကြီးမားတဲ့တိုင်းပြည်ရဲ့အနာဂတ်ကြီးကိုအကောင်ဝေးဝင်ကြီးတယောက်တည်းကနေပြီးတော့စုံပြတ်တာဟုတ်ချင်မှဟုတ်ပဲလို့ကျွန်တော်ကတော့မြင်တယ်เนาะဒါကျွန်တော်အမြင်ပါเนาะမန်ကြီးလည်းမှန်မယ်ဟုတ်ချင်မှလည်းဟုတ်မယ်ဒါကျွန်တော်အမြင်ပေါ့เนาะအဲ့ဒါလေးကိုကျွန်တော်တင်ပြချင်တယ်ဆိုတော့နောက်တစ်ခါကျတော့ဒီခုနကယူကရိန်းမှာပြည်သူအယောက်ချင်းစီတိုင်းကိုလက်နက်တွေပေးတဲ့အခါကျတော့မင်းတို့ကောင်းနေငါတို့ကာကွယ်ရေးဝန်ကြီးဌာနကိုဝင်မရမယ်ငါတို့လောက်ကိုလာမရမယ်ဘယ်လိုလုံးမရမယ်ဂျနီဗာကွန်ဗင်းရှင်းကိုလေ့လာလိုက်အောင်ချိန်တော့ကွန်ဗင်းတွေကိုမပြောဘူးနော်မပြောဘူးဆိုတော့အခုကဘာဖြစ်လဲဆိုတော့ငါတို့အဖွဲ့အောက်ကိုဝင်မရမယ်ငါတို့ရှင်မရဂျစ်စတာလုံးမရမယ်ဟိုဟာလုံးမရမယ်ဒီဟာလုံးမရမယ်နဲ့အဲ့ဒါနဲ့ကြောသားနဲ့ယင်သားနဲ့ခွဲတာတွေကဖြစ်လာသလားမဖြစ်လာသလားဟောလက်ရင်းနဲ့လက်ဖျားနဲ့ခွဲတာတွေကဖြစ်ကုန်ပြီလားအဲ့ဒါဆိုရင်ဘာဖြစ်လာမလဲတော်လိုင်းအကြီးမှမကောင်းဘူးဗျအဲ့တော့မကောင်းဘူးဆိုတော့အဲ့ဒါလေးတွေလည်းကျွန်တော်တို့ပြန်လဲသုံးသပ်ဖို့လိုတယ်နော်ဒါနဲ့ဆက်ဆက်ပြီးတော့ဗျာနော်ပြီးခဲ့တဲ့ရက်ပိုင်းမှာဖြစ်တဲ့ကိစ္စကရားမှာဖြစ်တဲ့ကိစ္စရုပ်ပေါက်တယ်ဗျရုပ်ပေါက်တယ်ဆိုတော့အရန်ကိုရုပ်ပေါက်တယ်အဲ့ဒါကြီးရဗျာဟိုကျွန်တော်ပြောလင်းလင်းပြောမယ်ဗျာဟိုကြံတဲ့ပြည်သူတွေက live လေးပြီးတော့ပြောတာဖြစ်ဖြစ်เนาะ Facebook ပေါ်မှာ post တင်တာဖြစ်ဖြစ် page မှာတင်တာဖြစ်ဖြစ်သိပ်ပြဿနာမရှိဘူးဒါတော်မှတာဝန်ယူမှုတာဝန်ခံမှုရှိရတယ်ပြောတာတွေလုပ်တာတွေကြိုင်တာတွေကဒါပေမဲ့
ပြီးခဲ့တဲ့ရပိုင်းကကိုကရမဖြစ်တဲ့ကိစ္စဗျာဆိုတော့အန်ယူဂျီကဝင်ကြီးကိုယ်တိုင်တတ်တင်နေဆိုတော့အဲ့ဒါကြီးကတော့ရုတ်ပေါက်တယ်အဲ့ဒါမျိုးဆိုတာကမလောက်ပါဘူးဗျာကိုလူကိုချနေတယ်လို့ဖြစ်တယ်မလောက်သိမ်းဘူးနော်လိုက်ဖို့ကိုတင်စရာမလိုဘူးတကယ်ဖြစ်နေရင်တော့မှနောက်ွယ်မှာကိုအခြေချင်းရှင်းရမှာဗျာ ဆိုတော့အခုလောလောဆယ်ကဘာဖြစ်လဲဆိုတော့ဝင်ကြီးကိုယ်တိုင်ကလိုင်းပေါ်မှာတက်တင်တဲ့ခါကျတော့အဲ့ဒါကြီးကတော်တော်ဆိုးတယ်ဟိုဘက်ရကောက်ကောင်တွေကိုသွားပြီးတော့နော်ဟိုခွေးပွားတော်လေလေပြတယ်လို့ဖြစ်နေတယ်ဟာဒီဘက်မှာတော့အခြေချင်းတွေဖြစ်ကုန်ကြပြီဆိုပြီးတော့သွားပြီးတော့ဟိုကောင်တွေကိုသတင်းသွားပေးတယ်လို့ဖြစ်နေတယ်နောက်ဆုံးဗျာကျွန်တော်ပြောပြတာကိုယ့်အခြေချင်းတွေချိတ်ဆက်လို့မရဘ
အဲ့မှာကျွန်တော်သိထားသလောက်ဟိုမရင်းကလည်းသွားပြီးတော့ဆက်သွယ်တယ်လို့ပြောတယ်ရှင်းဖို့လို့အတွက်ကျွန်တော်ပြောအချင်းချင်းပေါ့ဗျာအစင်ပြောင်လို့အစင်ပြောင်လို့အစင်ပြောင်လို့နောက်မှညှိလိုက်ပေါ့ကျွန်တော်ဆိုလို့ချင်တာလေဆိုတော့တကယ်လို့အဖြစ်မှန်နေရင်တော့မှကျူးလို့နဲ့သူကိုအရေးယူရမှာနော်ကျူးလို့နဲ့သူကိုအရေးယူရမှာတစ်ဖက်လုံးသွားပြီးတော့သွားပြီးတော့မလူနဲ့ဆိုပြီးတော့တားတာကမှားတယ်ဒါမျိုးကမလုပ်ရဘူးအဲ့ဒါတော်လိုင်းရေးကြီးကိုကိုကပဲပြန်ပြီးတော့ရိုက်ချိုးတာဗျအဲ့ကိုကကိုပြန်ပြီးတော့ကိုကတက္ကိုင်းရဲ့အဖျားမှာရက်နေပြီးတော့အရင်ကိုဓာတ်နဲ့ခုတ်ချရတယ်တူတူပဲမလုပ်ရဘူးတိုက်မားတယ်အဲ့ဒါကြီးကနော်နောက်တစ်ခုကျွန်တော်ပြောပြမယ်ဥပဒေရှုယူကောင်းလေကျွန်တော်ပြောမယ်နော်ဥပဒေရှုတော့ကနေပြောမယ်ကျွန်တော်တို့နော်အခု NUG ကဝင်ကြီးဖြစ်တဲ့အတွက်ကျွန်တော်ပြောတာဟွန်ဘာကနော်တိုင်နေပဲထားအောင်တိုင်နေပဲထားအောင်နှစ်ဖက်ကနှစ်ဖက်လုံးနားထောင်ရတယ်အမှုဖြစ်နေတဲ့အချိန်အမှုစစ်ဆင်းနေတဲ့အချိန်မှာဘသူကမှန်နေမှားတယ်ဆိုတဲ့ဟာမျိုးတွေနော်ဘလို့တော့မလူပါနဲ့အောင်လို့မပြောရဘူးဗျဥပဒေမှာဥပဒေမှာနှစ်ဖက်စလုံးမှာအခြေအလဲရှင်းခွင့်ရှိရတယ်ဥပဒေမှာဆိုရိုးစကားတစ်ခုရှိတယ်အဲ့ဆွဆွဲခံရသူကနော်ယုံတော်မှာမှန်ကန်တဲ့တရားဥပဒေစိုးမိုးမှုနဲ့တပ်ပေအထောက်ထားတွေနဲ့နော်တကယ်ဥပဒေပညာရှင်တွေနဲ့အကြင်ကြင်စစ်ဆေးပြီးတဲ့အခါမှာနော်အပြစ်ရှိကြောင်းတရားယုံတော်ကအမိတ်မချသရွေ့အပြစ်မရှိဘူး innocent ဆိုပြီးတော့မှတ်ယူရမယ်ဆိုပြီးတော့တရားဥပဒေမှာရှိတယ်ဗျအဲ့တော့ဒါလေးကိုသတိရဖို့လိုတယ်နော်အဲ့ဒါကိုသိထားဖို့လိုတယ်အခုကဆွဆွဲခဲ့ရတဲ့သူကိုအပြစ်ရှိတရားနော်အပြစ်ပေးတယ်လို့ဖြစ်သွားတယ်ဆိုတော့အဲ့ဒီကအဖွဲ့ကမလူပါနဲ့သွားပြောတာကျွန်တော်ပြောပြမယ် NUG ကလည်းကိုယ်မှာကလူဆွမ်းအရင်းမြစ်ကလည်း limitation ရှိတယ်နော်ကျွန်တော်ပြောပြမယ်ပြည်သူတွေအားလုံးကရောက်ချင်းစီတိုင်းကဝိုင်းလုံးမှရမှာဝိုင်းလုံးနေကြတိုက်ပွဲမှာလေเนาะ PDF လို့နာမည်ခံရင်ခံမယ် LDF လို့နာမည်ခံရင်ခံမယ်မျိုးပြပြောက်ကြားလို့နာမည်ခံရင်ခံမယ်တော့တော့စစ်အာဏာရှင်ကိုတိုက်နေရတာဖြစ်တဲ့အတွက်ကိုယ့်လူသူ့လူဆိုပြီးတော့ခွဲလို့မရပါဘူးတိုက်နေတဲ့လူတွေအကုန်လုံးကိုကိုကကြောသားယင်သားမခွဲခြားပဲနဲ့တာတူညီမြဆက်ဆံရမှာဖြစ်ပါတယ်ဒါကိုကျွန်တော်သတိရစေချင်နော်တိတ်အရေးကြီးတယ်အခုကဆွဆွဲခံရတဲ့အဖွဲ့ကိုမလူပါနဲ့ဆိုတော့ဟိုကတနတ်နဲ့ကြည်စံနဲ့တောထဲမှာအသက်ကိုရင်းပြီးတော့တိုက်နေရတဲ့သူတွေဖြစ်ပါတယ်သူတို့ကိုသွားပြီးတော့မလူပါနဲ့လို့ပြောတာသူတို့ကိုတင်မိတ်သွားချတာ ਨੇ တူတူပဲမလုပ်သင့်ပါဘူးဒါကိုလည်းကျွန်တော်အနေနဲ့တင်ပြခြင်းလေနော်ကျွန်တော်အနေနဲ့ဒါကိုတင်ပြခြင်းလေဘာကြောင့်လဲဆိုတော့စင်သာကြည့်ဗျစင်သာကြည့်ဗျဟိုမာကအသက်တည်နေနောက်တစ်ခုဗျအဲ့လိုမျိုးကျူးလွန်တဲ့သူတကယ်လို့ကျူးလွန်ခဲ့တယ်ဆိုရင်ကျူးလွန်ခဲ့တယ်ဆိုရင်အဲ့ကျူးလွန်တဲ့လူကိုပဲကျွန်တော်တို့ကအပြစ်ပေးရမှာဖြစ်တယ်အကုန်လုံးကိုကျွန်တော်တို့ကသွားပြီးတော့ဝလုံးရှင်နဲ့ရမ်းပြီးတော့အပြစ်ပေးလို့မရပါဘူး
ဒါကိုလည်းကျွန်တော်အနေနဲ့တင်ပြခြင်းနဲ့เนาะနောက်တစ်ခုอ่ะဗျာအဲ့မှာဖြစ်သွားတဲ့ကိစ္စကမီဒီယာဆိုတဲ့ကိစ္စပေါ့เนาะကျွန်တော်ကြားကြပြီးတော့ပြောမယ်မြေပြင်ကကိစ္စကိုအပြည့်ဆုံးကျွန်တော်မသိဘူးကြားတဲ့သတင်းတွေအရဆိုရင်ဟိုဘက်ကကလေးတွေကလည်းပြန်ရှင်းရတာရှိတယ်เนาะခုနကဝင်ကြီးကြီးကရေးရတဲ့ဟိုင်လည်းကျွန်တော်တို့ဖတ်ရတာရှိတယ်เนาะဆိုတော့ကျွန်တော်ကြည့်ကြည့်လိုက်တော့ဟိုဘက်ကကလေးတွေကပြန်ရှင်းရတာကဘာလဲဆိုတော့အဲ့ဒီသတင်းမီဒီယာဆိုတဲ့သုံးယောက်ကိုပြောတယ်လာပြီးတော့သွားမိတဲ့အချိန်မှာဆက်ဆက်ရေးမပြေလည်တာရှိတယ်နော်နောက်တစ်ခါကျတော့အဲ့ဒီစကားဆာနဲ့အဆက်အသွယ်ဟာတွေတွေးရတယ်ဆိုတဲ့ကိစ္စတွေကိုတွေးတယ်အဓိကကအဲ့ဒီမချင်းမငံဆက်ဆံမှုဆိုတဲ့ဟာကိုတွေးရတယ်တကယ်လို့ကခုနကသတင်းမီဒီယာသမားတွေကမချင်းမငံဆက်ဆံခဲ့မယ်ဆိုရင်အယံမှားပါတယ်ဒါကိုလည်းကျွန်တော်အနေနဲ့တင်ပြကြတယ်တိတ်မှားတယ်ဘာကြောင့်လဲဆိုတော့ကျွန်တော်တို့ကနော်စစ်ကောင်စီကိုတွားပြီးအဲ့လိုမျိုးဆက်ဆံလို့မရဘူးအဲ့တော့ကျွန်တော်တို့ဒီဘက်ကအသက်ကိုရင်တိုက်နေတဲ့မြေပြင်ကရဲဘော်တွေကိုကျွန်တော်တို့ကလေးစားမယ်တံမိုးထားရမယ်ဒါတိတ်အရေးကြီးပါပဲဆိုတော့ဗျာတော်လိုင်းင်းနေမြေဗျာနော်စစ်ဖြစ်နေတာဆိုတော့စစ်ဖြစ်နေတာဖြစ်တဲ့အတွက်တို့ကတော်လိုင်းင်းနေမြေမှာတော်လိုင်းင်းကဲ့သို့ပဲလုံးပါပဲနော်ဒစိမ့်လာမယ်ဆိုရင်စစ်မှာပဲဒါစစ်စည်းကနဲ့စစ်ဥပဒေကိုတို့လုံးမှာပေါ့ဒါကိုလည်းကျွန်တော်တို့ကလက်ခံနိုင်မှုလို့နော်ဒါကိုလက်ခံနိုင်မှုလို့လေငါတို့ကတော့သတင်းသမားတွေငါတို့ကသတင်းမဖြတ်ပေးရင်နင်တို့ကိစ္စကိုကဘာသိမှလည်းမဟုတ်ဘူးအဲ့လိုမျိုးသတင်းသမားမာနပေါ့နော်တချို့ပြောပါတယ်တလွဲစပင်ကောင်းနေတော့မဖြစ်ပါနဲ့သတင်းသမားတိုင်းမဟုတ်ပါဘူးနော်တချို့တလေပေါ့နည်းနည်းပါးပါးတော့ရှိတယ်ဆိုတော့ကျွန်တော်တို့သိတယ်နော်နည်းနည်းပါးပါးပါအများကြီးတော့မဟုတ်ပါဘူးနော်ဆိုရက်ကကြတော့အဲ့ဒါကိုလေကျွန်တော်အနေနဲ့တချို့ရှိခဲ့မယ်ဆိုပြည့်စည်ခြင်းနဲ့ဗျနော်ဟောပါဗျာအဲ့လိုမျိုးလူစိမ့်ဝင်လာတယ်လူစိမ့်ဝင်လာတဲ့အချိန်မှာကက်ထားပါတော့ဒါကကိုယ့်ဘက်ကသတင်းသမားဖြစ်နေလို့စစ်ကောင်စီကလွတ်လိုက်တဲ့လူတွေဆိုရင်ရောဘယ်နဲ့လုံးမလဲနော်ဘယ်လိုလုံးမလဲတက GPS တွေပါလာပြီဆိုဘယ်နဲ့လုံးမလဲဒါကစဉ်းစားစရာဗျဒါကဗျကိုယ်စခန်းဆိုလို့ရှိရင်အဲ့ဒီခုနကခလေးတွေစခန်းမှမဟုတ်ကျွန်တော်တို့စခန်းမှဆိုလေအဲ့လိုပဲကျွန်တော်တို့စခန်းမှခွင့်ပြုချက်မရှိဘဲနဲ့သူများဒစိမ့်ကိုခေါ်တယ်လက်မခံဘူးတော့ကျွန်တော်မေးတယ်မြန်တယ်စစ်တယ်စေးတယ်နားမထောင်ဘူးလားအဲ့ဒါဆိုရင်ကျွန်တော်တို့ကဒါကဘာကြောင့်နားမထောင်တယ်လဲကျွန်တော်တို့မှဒါအရေးယူရမယ့်ကိစ္စရှိတယ်အထက်လူကြီးရဲ့စခန်းတာဝန်ခံရဲ့ခွင့်ပြုချက်မပါဘဲနဲ့စခန်းတစ်ခုကိုနော်ကိုဆိုးမိုးထားတဲ့နေပြည်တော်ကိုဒစိမ့်ကိုခေါ်ခွင့်မရှိဘူးဝင်လာမယ်ဆိုလို့ရှိရင်လဲကျွန်တော်တို့တယ်လီဖုန်းပါညာအစစစ်စေးရမယ်မေးမြန်းရမယ်ဒါလုတ်တဲ့ကိစ္စအဆိုတော့အဲ့ဒီသားမှာကျွန်တော်တို့ကြားတာကအဲ့မတိုင်ခင်မှာနေခလေးတွေအယောက်60ကျော်လားမသိဘူးเนาะကြဆုံးထားတယ်စစ်ခွေးတွေကเนาะနေရအတိကျနဲ့လေးပြင်းနဲ့ဘုံကျဲတယ်နေရအတိကျနဲ့အမြောက်တွေနဲ့ပြစ်တယ်ဆိုတော့ဒါကဘာကြောင့်လဲစဉ်းစားကြည့်အဲ့တော့တို့လည်းစိုးရိမ်မယ်ဆိုရင်တော့စိုးရိမ်ပါပဲဒါကိုကျွန်တော်တို့ကနားလည်ပေးဖို့လိုတယ်ဆိုတော့ဒီကိစ္စမျိုးဆိုတာကအမမှန်တော့ဖြစ်တင်တာကခုနကတိုင်လာပြီဆိုလို့ရှိရင်လေနောက်ွယ်မှာအချင်းချင်းเนาะအချင်းချင်းရှင်းလင်းကြဖို့ပေါ့เนาะအဲ့လိုမျိုးအမမှန်တော့ဖြစ်တင်တာပေါ့လိုင်းပေါ်ကိုတော့မတင်ခဲ့တင်ဘူးပေါ့နောက်ကိုတော့ဒါကမဖြစ်တင်ဘူးလို့ကျွန်တော်အနေနဲ့ကတော့ယုံကြည်တယ်ဗျနောက်ပြသတင်းဌာနဆိုတိုင်းနော်တော်လည်းအလုံးနေတဲ့ရဲဘော်တွေကမစစ်ဆေးရတော့ဘူးလားမမီးမြန်းရတော့ဘူးလားဆိုတော့အခုလောလောပြေဗျာဟိုပြည်သူတွေကပြောနေတဲ့သတင်းဌာနကြီးတွေရှိတယ်။ဟော VOA တို့ BBC တို့ဟာတချို့ရှိတယ်ဗာညာနဲ့ပြောနေတဲ့အတန်ကြီးကလည်းညံနေတဲ့ကိစ္စပဲ။ဆိုတဲ့အခါကျတော့ဒီကိစ္စမျိုးတွေကဟုတ်လားမှန်တယ်လားဆိုတော့ဘာမှမသိဘူး။တော့အခုလောတော့တော်လည်းသတိတော်လည်းအသိရှိပြီးတော့သတိထားတာကတော့ကျွန်တော်တို့ကအပြစ်ပြောလို့မရဘူး။နော်အဲ့ဒါကိုကျွန်တော်တို့အနေနဲ့ကနားလည်ဖို့လိုတယ်။နောက်အဲ့လိုမျိုးပေါ့ကိုယ့်အချင်းချင်းမှဆိုလို့ရှိရင်လေးစားမှုထားဖို့တော့လိုတယ်။နော်ကိုကတော့ဘလို့နေရာရောက်နေလို့ဆိုပြီးတော့ကျန်တဲ့အဖွဲ့အစည်းတွေကိုကျွန်တော်တို့ကနည်းနည်းရှော့ပြီးတော့ဆက်ဆံလို့မသိမ့်ဘူးလို့ပဲကျွန်တော်အနေနဲ့တင်ပြချင်တယ်။နော်နောက်တစ်ခါကြတော့ဗျာတခုခုဖြစ်လာလို့ရှိရင်ကျွန်တော်တို့အုပ်စုဖွဲ့အနိုင်ကျင့်တဲ့ပုံစံမျိုးတွေဒါမျိုးတွေမဖြစ်ဖို့ကလည်းတိတ်အရေးကြီးတယ်။
So dollar ye jima chandaro ga adhika ga bia. Myanmar lu lai tai pwae ji ma. Myanmar bi lu lai ya bu adhika. Ai do chandaro dollar ye ji ma bdu ma shi lo mi ya bu be pwae ma shi lo mi ya bu so da. Be do ma ma shi bu. Maung ji ma shi yin maung ni shi de. Dollar ye ji ma. No. A kong long a pwae si de tu ba tu tu long nai ne lu ya tu ba tu dollar ye ya paw do ma bae. A ku so yin ma ji ji. No, Myanmar bi alai bai ma bo na ga so bi paw ba. That dollar ye ma khmyar. ကျွန်တော်တင်ပြခြင်းတယ်တော်လိုင်းကြီးကသူ့ဘာသူမွေးထုတ်ပြီးတာခေါင်းဆောင်ဆိုတာဘယ်သူမှခံလို့မရနော်ဆိုရက်ကကြတော့ဗျာကျွန်တော်ပြောချင်တာကဟုတ်ပြီဥဆောင်ဖွဲ့တဲ့အနေနဲ့နော်ပြီးသူကိုလေးစားပါတယ်ပြီးသူကိုအားကိုးပါတယ်ပြီးသူကိုနားထောင်ပါတယ်ပြီးသူအတန်ကိုနားထောင်ပါတယ်ဆိုရင်နော်ဟိုတော့မအရင်တို့ဆိုလို့ရှိရင်လေနော်သူပြောတယ်ပေါ့နော်လိုက်ချက်ပြီးပြောတယ်ကျွန်တော်တွေးပါတယ်ပြောတ
ဟာမျိုးတွေဆိုလို့ရှိရင်လေပြည်သူအစိုးရတွေဆိုလို့ရှိရင်ဒါနားထောင်ပြီးတော့เนาะပြည်ပြည်လဲလဲရှင်းဖို့လိုတယ်เนาะဒါလေးကိုတော့ကျွန်တော်အနေနဲ့တင်ပြကြတယ်တခါဥပဒေဆိုတာကเนาะကြောသားရင်သားမခွဲခြားဘူးဗျเนาะကြောသားဝင်သားမခွဲခြားဘူးအဲ့တော့ဟိုအဖွဲ့လို့လို့အရေးယူရင်ဒီဘက်လို့ဝင်လဲအရေးယူအောင်ဆိုတော့ကိုယ့်ဟာကဘာကြားလဲဆိုတော့ NGO လောက်ခံအဖွဲ့တစ်ဖွဲ့ပြစ်မှုတချို့ကျူးလွန်ထားတယ်ဆိုပြီးတော့ကြားရတယ်အဲ့ဒါကြတော့ဘာမှမလုပ်ဘူးလားဆိုပြီးတော့မေးခွန်းတွေထုတ်လာကြတာရှိတယ်ဆိုတော့အဲ့ဒါမျိုးကြတော့ကျွန်တော်တို့ကလုပ်လို့မရဘူးဥပဒေဆိုလို့ရှိရင်ဥပဒေဆိုတာကဟုတ်ပြီလုပ်ပြီဆိုလို့ရှိရင်အကုန်လုံးကပါတူညီမျှလုပ်ရတယ်ဆိုတာကိုလေကျွန်တော်အနေနဲ့တင်ပြခြင်းတယ်ဆိုတော့ခုနကယူကရိန်းရဲ့ခေါင်းဆော
ကျွန်တော်တို့ကလည်းမပြောသေးဘူးတချို့ကိစ္စဆိုကျွန်တော်တို့မပြောသေးဘူးเนาะအန်ယူဂျီကိုခြံစည်းဟုတ်ခံရလို့ကျွန်တော်မပြောသေးဘူးเนาะလောက်တာကင်တာရဲ့ဒုစုတ်ဒုစုတ်လုပ်တယ်အကြောက်ပြားကြီးလို့လည်းဆိုပြီးကျွန်တော်မပြောသေးဘူးเนาะခေါင်းဆောင်မှုမပြတ်သားဘူးလို့လည်းကျွန်တော်မပြောသေးဘူးเนาะဆက်သွေးရတာမလွယ်ဘူးခက်လိုက်တာလို့လည်းကျွန်တော်မပြောသေးဘူး เนาะစက်သွေးရတာမလွယ်ဘူးခက်လိုက်တာလို့လည်းကျွန်တော်မပြောသေးဘူးเนาะပြည်သူကိုခြေတုပ်ပစိုးငွေဆွဲကြိုးကဲ့သို့ဆက်ဆံရမယ်ဆိုပြီးတော့လည်းကျွန်တော်မပြောသေးဘူးငွေကြေးစီမံခန့်ခွဲတာတွေဦးစားပေးတွေလုပ်ဖို့တွေအများကြီးလိုသေးတယ်ဆိုပြီးတော့ကျွန်တော်မပြောသေးဘူးလက်နဲ့ရအခုချိန်ဒီမလုပ်ပေးနိုင်ဘူးဆိုပြီးတော့လည်းအပြစ်မတင်သေးဘူးဒါတွေမပြောသေးတာတော့ပြည်သူတွေကသူ့ဘာသူမိကိုထုတ်နေတာဖြ
No, tolan yeji ang mimulo drago. A yeji zonga, yan du go taipo da, diga apsete, tajamlo general tolan yeji ma, no yeji ma latwe. Lose a shirari ku general, joda yanam kwevene, latwe longnambu, lobare, no yeji ma longni de apwere ku general, tatu nimia sasanaimu, lobare, lana yaboga, a diga, chipare, ainia mama usa mugole general, jebja tata, longnambu, lobare, Kaban nangani go let general Biosi Ashira, Jeye Wu, Pipia Dadane, Takay Ansanulu, Ukraine Gaza Mulu, Long Nambu, Lobare Umazo Yagu, not a Tory, a Jambu Hara, Shiri, American the Mara, Baidanga, Asia Gaza Nibu, Toronang called a pagan, no Swedish, Aro, NUG and Enile, General Jamaru, Tapia Zeso Biro, Piovo Lure. Pure Kajan, Miriani, Pablo Liu, Pio Bazo Biro, a jam but harari, she, take on the ball. Damn you, Lopuri, Luri. Jonah Biojinaga. D Nangaragago, Pure Kesasuraga. Nyamalo Dweziamlu, Nangaragalo, Pio Biro. Nangaragalo, Sinza Biro, General Biozio, Amana, damn Pipia Dada, Pio Nangulu. Tagaragero, Nangaragago, Pure Suraga. Pirima, let me, Yedima, type well when you take, Nadi Luri. ကျွန်တော်ပြောတာရှင်းရှင်းလေးပဲလက်တွေ့မြေပြင်မှာတိုက်နေရတာကအသက်ရင်းရတယ်ပြည်ပမှာပြောရတဲ့ကိစ္စကလွဲတယ်အဲ့တော့ဓာရီကိုကျွန်တော်တို့ကမချက်တမ်းမချောက်တမ်းအာမနာတမ်းအချိန်နဲ့တပြင်းကြီးမီဒီယာနေမြန်မာလူကအင်္ဂလိပ်လူကပြောဆိုပြီးတော့တောင်းဆိုနေပါပြည်သူကတကယ်ကိုပြတ်သားတဲ့ခေါင်းဆောင်မှု
ရှင်းလင်းတဲ့ခေါင်းဆောင်မှုလက်တွေ့ကြတဲ့ကူညီမှုတွေနဲ့လက်တွေ့ကြတဲ့စီယုံဥစ္စာမှုတွေကိုငြင်းချမ်းပါတယ်သတင်းစာတွေပေးတဲ့ခါကျရင်လည်းအဓိပ္ပာယ်အမျိုးမျိုးထွက်တဲ့စကားမျိုးတွေနဲ့မဟုတ်ဖဲနဲ့ရှင်းလင်းတဲ့ပြတ်သားတဲ့ရှော့တူးသက်ပွိုင်းတော့ ကောင်းဆောင်မှုနဲ့ຫນွေဥတော်လိုက်အောင်မြင်မှုကောင်းဆောင်မှုနဲ့ပြည်သူပါဝင်မှုကောင်းဆောင်မှုနဲ့လက်နဲ့ရရှိမှုလက်နဲ့ရရှိမှုနဲ့ပြည်သူတွေရဲ့တိုက်ပွဲဝင်နိုင်မှုလက်နဲ့ရရှိမှုပြည်သူတွေရဲ့တိုက်ပွဲဝင်နိုင်မှုနဲ့ຫນွေဥတော်လိုက်အောင်မြင်တို့ဘူးလားအလွန်မဲ့ဆက်ဆက်နေပါတယ်ဒါရိုက်အချိုးကျနေပါတယ်ဆိုတော့ကျွန်တော်အနေနဲ့တင်ပြလိုက်ရပါတယ်အားလုံးမဲ့အကောင်းဆုံးဖြ